ဂျနဝါရီလ24ရက်နေ့ည9:00နာရီခွဲအချိန်လောက်ကအမည်မသိလက်နက်ကင်တယောက်ကရှမ်ပီနဲမြတ်ပိုင်းကုတ်ခိုင်မြို့နယ်ဝေခုပ်ကျေးရွာကအသက်26နှစ်အရွယ်မူလာရန်ပြဆရာမဒေါ်မြမွေအောင်ဒက်ခိုရဲနေအိမ်အဆောင်တွင်ကိုဝန်းရောက်ပြီးတနက်နဲ့ပစ်ခတ်တက်ဖြတ်ခဲ့ပါရယ်။ဘယ်လက်နက်ကင်အဖွဲ့ကပစ်ခတ်တယ်ဆိုတာမသိရသေးဘူးလို့ကျေးရွာအုပ်ချုပ်ရေးမှူးကတော့ပြောပါရယ်။တနက်သမယရဲ့ပစ်ခတ်ခဲ့တဲ့ခြေစံနဲ့ခြေကုန်းကိုတင်းစဲရမိထားပြီးလူသက်မို့300နာရီနဲ့အမုံဖွင့်ဆုံစန်းဆစ်ဆေးနေတယ်လို့ကုတ်ခိုင်မြို့နယ်ရဲစခန်းမှဒူရဲမှူးတန့်ထေကပြောပါရယ်။ တနနယ်ပြည်သက်ခရရတဲ့အကျောင်းဆရာမဟာကုတ်ခိုင်မြွနဲ့နတ်ဖက်ကကျေရွာမှာနေထိုင်သူဖြစ်ပြီးဝိခုတ်ကျေရွာအခြေခံပညာမူလတန်းကျောင်းမှာမူလတန်းပြဆရာမတာဝန်ကို၂၀၁၅ခုနှစ်ကစတင်ပြီးဒီကနေ့ထိတာဝန်ထမ်းဆောင်နေသူလည်းဖြစ်ပါတယ်။ဒီအသက်ခံမှုမှာသူ့ရဲ့ချစ်သူ TNL လေးကတပ်ဖွဲ့ဝင်ကပြတ်သက်ခဲ့တာမို့လိုက်လံဖမ်းဆီးနေရတယ်လို့လဲသတင်းတွားရောက်ယူနေတဲ့ဒီဗီသတင်းတောက်ခွန်စောဦးကပြောပြပါတယ်။ဒီအကြောင်းပြေစုံကိုဆက်သွယ်မြေမြန်ကြည်မှာဖြစ်ပါတယ်။ ဟုတ်ကဲ့ကိုခွန်စောဦးရဲ့ဒီမူလာဒံပြဆီယာမအတက်ခံရတဲ့ပတ်သက်လို့ပေါ့နော်။ဘာတွေဆောင်စမ်းသိရှိထားတယ်လေအဲ့လေအရင်ဆုံးပြပြပေးပါအောင်ရှင့်။ဟုတ်ကဲ့ခင်ဗျာမနေ့တုန်းကဒီကိုခိုင်မြို့နယ်ဝေခေါ့ချွေးရွာကမူလာဒံပြဆီယာမတူပစ်တက်ခံရတယ်ဆိုရတဲ့တင်းကအမှန်ပါလေခင်ဗျာ။ဒီကိစ္စကိုဆောင်တမ်းကြည့်ရတဲ့အခါတော့ဒီပစ်တက်ခံရတဲ့မူလာဒံပြဆီယာမလေးကဒီတအန့်လူမျိုးဖြစ်ပြီးသူကြီးစားရတယ်တအန့်လူမျိုးဖြစ်ပါတယ်။ဒီရီးစားချင်းအခက်မတန်ရတယ်အခုလိုပစ်ခံမှုဖြစ်တယ်လို့သိရပါတယ်။ဒီပစ်သွားတဲ့ကောင်လေးမှလည်းဒီ ဒေတာတွင်ကလက်လက်ကဲ့အဖွဲ့စည်းကအဖွဲ့ဝင်တူဖြစ်တယ်လို့ဒီဟိုဝဒေတာကန်တွေကပြောပါရခင်ဗျအခုလို့အိမ်အဆောင်တဲ့အထိတနက်နဲ့ဝင်ရောက်ပြီးတော့လှုပ်ကြံတပ်ဖြတ်ခံရတာတွေရှိနေတယ်ဆိုတော့အဲ့ဒီနည်းမြေဒေတာမှာအချင်းတွေကဘယ်လောက်ထိဆူဆူပူပူရှိနေလဲရှင်ဒီရှမ်းမြောက်မှာနေတဲ့ပြည်သူလူလူကတော့ဒီစိုးရိမ်ထိတ်လန့်မှုကအများကြီးဖြစ်နေပါလေ ဒီတချို့မြို့တွေဆိုရင်ဒါအချိန်မတော်ခင်မှာပဲဒီဆိုင်တွေပိတ်သိမ်းတာတွေပိတ်တာတွေရှိတယ်အပြင်မထွက်ရရတာတွေရှိတယ်ဗောခရီးသွားမယ်ဆိုလဲလမ်းမှာကိုကောက်အောင်အပစ်ခံရမှာလားဒါမှမဟုတ်မြေချိုခံရမှာလားဆိုတော့ဆိုရင်စိတ်ကြရတော့ညက်တက်နေပါတယ်အောက်ချိုတွေဘိုင်းအဖွဲဈေးတွေဆိုလဲကြေးရွက်ဘက်ကလူတွေဆိုလဲဒီ ကျိုရအုတ်ချုံရင်မှုလုဖို့အတွက်ဒီသူတို့ကြောက်ရွံ့နေတဲ့အနေအထားဖြစ်ပါတယ်အဲ့ဒီရဲ့နောက်ဆက်တွဲကဘာဖြစ်လဲဆိုတော့တချို့ကြေးရတွေမှာအုတ်ချုံရင်မှုတွေမရှိဘူးတချို့ကြေးရတွေဆိုရင်အုတ်ချုံရင်မှုကိုဟိုအလှကြလုနေရတဲ့အနေအထားဖြစ်ပါတယ်ပြတူတွေကလည်းတွားရေးလာရေးมาလဲဒီပေါ့စိတ်မလုံးမကြုံမှုတွေဖြစ်နေတယ်ကိုအိတ်နဲ့ကိုနေတာတော့မာဒီကြောက်ရွံ့စိတ်တွေဖြစ်နေတဲ့အနေအထားကိုဖြစ်နေရဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီလုံချိုးရေးပေးနေတဲ့အဖွဲ့အစည်းတွေကလည်းအာထိတိရောက်ရအောင်လုံချိုးရေးမပေးနိုင်တဲ့အတွက်ပြတူတွေကပို့ပြီးဆွေးထုတ်နေရပါတယ်ဖြစ်ခဲ့တဲ့အမှုတွေအတိုင်းမှာလဲ Look, son, as, ans, heim, so okay, ေခါမှုဖြစ်ခဲ့တဲ့အမှု၄တိုင်းမှာလေဒီတာဝန်ရှိသူတွေကဘယ်ဖွဲ့ရနေလုတ်လုတ်သွားတယ်ဆိုတာဟိုဒါထုတ်ဖို့မဖို့ထုတ်နိုင်ရအောင်လဲပို့ပြီးစိုးရင်စိတ်ကိုမြစ်တက်စီပါတယ်ခင်ဗျာဟုတ်ကဲ့ဒီဒီဒီလုတ်ချက်ခံရတာနေပတ်သက်လို့ပေါ့နော်လူလူဂျာမရောဟောအဲ့ဒေတာခံရနေဂျာမပေါ့နော်ဘယ်လိုစိုးရင်မှုတွေရှိနေလဲဘယ်လိုပြောဆိုဝေဖန်မှုတွေရှိနေလဲဟုတ်ကဲ့ခင်ဗျာအျက်သားပြည်သူတွေပြစ်တက်ခံရမှုဟာ၂၀၁၈ခုနှစ်နှစ်လပိုင်းကစတင်ပြီးတည်တည်တားတားဖြစ်လာပါတယ်ခင်ဗျာ၂၀၁၉ခုနှစ်မှာဆိုရင် လက်ထဏာနှစ်ပါးဒါပြတ်တက်ခံရတယ်ပြီးတော့အုတ်ချိုးရေးပိုင်းကတာဝင်ရှိတူတုံးဒီစားတော့ဆိုင်မှာထိုင်နေတယ်လဲပြတ်တက်ခံရတယ်ပြီးတော့အရက်သားတွေခྱི་သွာနေနေတယ်လဲပြတ်တက်ခံရတယ်နွားကားတွေလည်းဒါပြတ်ခံရတာ၄ရှိပါတယ်2019ခုနှစ်နှစ်ကုန်ကနေလက်ရှိဒီအချိန်လေးတွေဆိုရင်အရက်သားပြည်သူပြတ်တက်ခံရမှာခုနှစ်ဦးထက်မနည်းရှိနေပြီဖြစ်ပါတယ်ခင်ဗျာအဲ့ဒီရောင်းနေပတ်သက်ပြီးဒေတာရင်းကလက်တက်ခံအဖွဲ့အစည်းတွေအာဏာပိုင်းအဖွဲ့အစည်းတွေကဒီတာဝင် ကျို့တောက်ခံမှုမရှိဘူးဖြစ်နေပါတယ်ထဘယ်ဖွဲ့စည်းတာလောက်တယ်ဆိုတာလည်းဘဒူမမထုတ်ပြန်တာမရှိဘူးဖြစ်နေပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါကိုခွန်စောဦးရေဒါကတော့ကိုခိုင်မြို့နယ်ဝေခौကြေးရောက်ကာမူလာင်းပြဆ iam မင်းအတွင်းကိုတနက်နေ့လာရောက်ပြီးပြသက်ခဲ့တဲ့အခြေအနေနဲ့ပတ်သက်လို့သတင်းတွားယူနေတဲ့သတင်းတောက်ခွန်စောဦးကိုဆက်သွယ်မေးမြန်းခဲ့တာပါ